ပြောသူကပြောတာရယ်ဒီကောက်တဲ့ဝိုင်းစောပြောတာငါ့ကိုပြောလို့ဒီတစ်ခါနဲ့နင့်ကိုလာပြောရင်ငါ့ကိုပြောရဲငါ့ကိုလာပြောလဲနင့်ကိုပြောမယ်ပြီးငါတို့နှစ်ယောက်ပေါင်းပြီးတော့တွားပြီးဒေရှင်းရမယ်လို့ခေါ်ရှင်းတယ်လို့သူမာရတယ်ချက်သွားတယ်ဟုတ်တယ်အရင်ကအကြရိုင်းမှာအကြကြီးမခုံဆိုအဲ့အချိန်တွေကိုပို့ပြီးအတိုးချပြီးပို့ချစ်လိုက်ကြတယ်နှမျောနေတယ်နှမျောတယ်ဘာမှမဖြစ်ဘူးလားဟဲ့လေပြန်စဉ်းစားကြည့်ရော်လေတကယ်ကြီးရတယ်အเจ้าညာကြီးကြီးမမလည်းတခုမှလုံးဝမရှိဘူးမရှိဘဲနဲ့အဓိကတော့ဟိုဂျားလူဝင်တာပေါ့နော်ဂျားလူတွေကဝင်ပြီးတော့ဟိုစကားကြီးဟိုပို့ဒီပို့နဲ့အဲ့မှာတယောက်နဲ့တယောက်စိတ်ဆိုးစိတ်ကောက်ပြီးတော့အကြကြီးစကားမပြောဘဲနေတာတော်တော်ကြာတော်တော်ကြာမှာတော်ကြာပါဆယ်ခုနှစ်လောက်ကြာပါစနေမကောင်ငါတို့ငါတို့70နှစ်20နီးမှာအဲ့လိုတော့ကြာလို့တော့ကြာတယ်စနေကြော်ပါပဲဒီကုန်းတက်မှာတော့တငယ်ချင်းခေါ်ရခင်တယ်လေအေးပြီးတော့ဆောင်းနေတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်15နှစ်လောက်ရှိပြီဘာရင်သားမှမရှိဘူးဘာရင်သားမှမရှိဘူးအဲ့လိုဘာမှလည်းမဖြစ်ဘူးမတွေ့ကြအောင်ဆောင်တွေ့ဘူးဟောမတွေ့ဘူးဘာလဲအဲ့လိုအဲ့လိုမတွေ့ကြအောင်ဆောင်ကြအဓိကတော့ဂျားလူရဲ့အကြောင်းဖြစ်တာပေါ့နော်အဲ့လိုအခုတော့အဲ့တော့ကတော့ပေါ့နော်ငယ်တယ်ငယ်သေးတဲ့ခါကျတော့သူဟိုသူများစကားတွေဂျားစကားတွေကိုနားရအောင်လွယ်ပြီးတော့အဲ့အရာတွေကတော့အဲ့လိုသင်ခန်းစာရရဩအဲ့တော့ငါတို့ဟိုဒဲရှင်းလိုက်ခဲ့ရင်ကောင်းသားဆိုတဲ့ဟာမျိုးပေါ့နော်အဲ့လိုတကယ်ချင်းချင်းချင်းချစ်ခင်တဲ့သူတွေကြမှာဒါမျိုးတွေဆိုဖြစ်တတ်တယ်နော်ဖြစ်တတ်တဲ့အချိန်မှာအဲ့လိုဂျားလူဝင်လာပြီဆိုရင်ဟာနင်အဲ့လိုဆိုငါအဲ့လိုဆိုနေဆိုဒဲရှင်းခဲ့ရင်ပြီးသွားမယ်ကိစ္စတခုအဲ့လိုအချိန်နဲ့အကြာကြီးစိတ်ဆိုးစိတ်ကောက်နေခဲ့အရန်နှမျောမိလေသူတို့ခေါ်တာလည်းမားခေါ်လည်းဗာမဖြစ်ပါဘူးအေးမားခေါ်ကြရင်တော့ခဏသူ့ကိုနန်းစုံလုံးခေါ်ပြီးတော့နန်းစုံဝိုင်းစုံဆိုပြီးတော့အဲ့လိုမားခေါ်တော့ခဏခဏကြုံဘူးရယ်နော်ဘာမှမမကန်စားရဘူးပြန်ပဲနောက်ဖြစ်တာသိရမှာကဲမဖြစ်ပါဘူးဗောမားစရာရှာလို့ဗောလို့အဲ့လိုကြုံနေကြဆိုရည်စရာဟာတလေးတခုတော့ဖြစ်သွားပြီအဲ့လိုမားခေါ်တိုင်းစိတ်တော့မဆိုးကြပါဘူးနော်အဲ့ပြောသူကပြောထားရယ်ဒီတစ်ခါနဲ့ဝိုင်းစုံပြောတာငါ့ကိုပြောလို့ဒီတစ်ခါနဲ့နင့်ကိုလာပြောရင်ငါ့ကိုပြောရဲအဲ့ငါ့ကိုလာပြောလဲနင့်ကိုပြောမယ်ပြီးငါတို့နှစ်ယောက်ပေါင်းပြီးတော့တွားပြီးဒက်ရှင်းရမယ်လို့ခေါ်ရှင်းတယ်လို့သူမာရတယ်နှစ်ယောက်လို့အော်ဟာကိုရှင်းမယ်ကြားရမှာကိုရှင်းမယ်ဟောပေါ့ပေါင်းကူတရာပေါင်းကူတရာသားပွဲမှာသူဟိုမှာလဲအကယ်ဒမီမှာနော်အေးညာဘက်ပွဲမှာနော်အေးညာဘက်ပွဲဂျင်နာပွဲတစ်ခုမှာဂျင်နာပွဲတစ်ခုမှာအဲရစုကရောက်နေတာပြီးတော့ဝစုရောက်လာတယ်ပြီးတော့အဲ့မှာကိုရှင်မနှစ်ယောက်စလုံးကိုလောင်းလောင်းဆိုပြီးခေါ်တယ်။ဖန်တန်းညာဆိုနန်းကလဲပါနေပြီးတော့နှစ်ယောက်လုံးအတင်းဖန်တန်းခိုင်းတာ။အဲ့ဒါ။ရိုးနှစ်ယောက်လုံးနဲ့ခင်းနေတဲ့ပွဲမှာခင်းနေတဲ့အကူတယောက်ပေါ့။ကိုတယောက်ကနှစ်ယောက်စလုံးဖန်တန်းဆိုပြီးဖန်တန်းခိုင်းလိုက်တာ။အဲ့ဒါနေစပြီးတော့ပြန်။နန်းလိုက်ပြီးခဲကပြန်ပြီးတော့အဆင်ပြေသွား။အနန်းတစ်ပွဲနဲ့သိတော့မခေါ်ရဘူးသိတော့မခေါ်ရဘူးညမလည်းခေါ်ချင်ချင်ပြန်ခေါ်ချင်ချင်ဖြစ်နေကြတာဖြစ်တာဒီစိတ်ကအချိန်နဲ့လည်းရမ်းကြနေပြီဆိုတော့လေဒီရွယ်လည်းရောက်နေကြပြီဆိုတဲ့အခါကျတော့အဲ့လိုစိတ်ဘာမှလည်းဖြစ်နေမှာပြီးတော့ဟိုရန်နေဖြစ်သိရမလားအော်ဟစ်ဆဲဆိုအဲ့လိုမျိုးလည်းတခုမှမရှိခဲ့ဘူးဟိုဒဲဖြစ်တာတွေလည်းတခုမှမရှိခဲ့ဘူးဆိုတော့အဲ့လိုဘာမှအဲ့အချိန်မှာအေးစေးပဲနော်ဟဲ့ဆုံးပြီနော်ဆုံးပြီဘာမှဆုံးပါလဲဟိုလေမန္တလေးမှာနော်အချင်းလေးအချင်းလေးဆိုရလေလာတယ်အဲပွဲလာပွဲတယ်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 ဆိုကြသူဆိုကိုဆိုအဲ့လိုမျိုးဆိုကြတယ်နားထောင်တာပေါ့ဘယ်လိုချင်းလဲနားထောင်တာပဲတကယ်နော်ခေါင်းကအလို့ရရနေတယ်နော်ရလာအဲ့ဟိုကလေဗာလဲအပြစ်မမြင်ပါဘူးကနေစပြီးတော့ဆိုသမျှတခြင်းအကုန်လုံးကြိုက်တယ်ဖန်ဟိုလေမသားလေးဖန်ဖြစ်ဟိုရင်ငယ်ရလဲခင်းနဲ့တငယ်ချင်းနေပါပဲတခြားဟိုဟာ personal လဲဘာမှဟိုထိတ်တိုက်တွေ့ထားတာလဲမရှိဘူးဘာမှမဖြစ်ဘူးလားအဲဟုတ်တယ်အဲအားကြောင့်မလို့တချင်းကတော့အေးစေးပဲနားထောင်နိုင်တယ်ဟိုဘာလဲသူ့တချင်းနေလဲအရန်ကြိုက်တယ်လူကြီးတွေကမစုံရသေးဘူးလူကြီးမစုံရသေးဘူးစုံပေးရမယ်စုံပေးရမယ်တကယ်စုံပေးရမယ်မပြီးတော့ရပါဘယ်တက်တက်တပွဲလောက်လိုက်ရမလားအခုလျှောက်သွားရယ်လျှောက်စားရယ်ใช่ๆคือแล้วอเปมมาเรียนเชิงอยู่แล้วคุยอ่ะมะเนี่ยแหละไม่ตุตุตั้วซาพี่มีเออโนไรหลูเว้ยป่วยมาแล้วส่งเนี่ยเออไม่ส่งพี่เองแหละเออตุตุเชิงมีหมกตั้วซาเนี่ยล่ะยังแท้ปูพี่ฉิดตั้วจ๋าเลยป่ะเนาะถูกล่ะเนี่ยหลูบอกเยอะจ้ะหลูรู้ป่ะเนี่ยหลูบอกไล่ล่ะเชิงทําล่ะเราที่เราก็มาบอกไม่อยู่สิล่ะอยู่นะบอกไล่บอกไล่ไม่ได้มาเพียงบอกไล่เอ้ยจะไม่เจอ
ya va, tengo que ir. ¿Qué? ¿Ayer sí lo va? ¿Ayer sí lo? ¿Ayer sí la dropié yo? ¿Qué más ni? ¿Qué ni? ¿Qué cucu? ¿Qué es eso, mamá? ¿Qué es eso? ya lo tengo que ir ya el lugar mejor de mira eso ya tiene mal o me suele tengo que ir ya chido ya lo mío es ya lo es raro winda de bueno hay que ya lo sé ya lo saca nada mío mene o de mi like de sin like bueno el lo tengo que salir ya es sin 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 wow bueno cuando vayas lo el lo ve lo que va de cucu soy sí la mamá va saca tu ya y por lo que otra no de la no de di te me ca mi madre te me ca sabo mi mía sabo no อ่าเมียมาสิสิทธิ์ชนะกูจะมาล่ะสิแล้วได้ได้ขึ้นป่ะสิอ่าดะดาเอ้กูอ่ะนี่ซาพี่แล้วป่ะเนาะน้องเนี่ยป้องเมียๆซาดายาซิซิวายลุงหมู่เยเปาะชื่นจีอ๋อเมียนจีนนี่แหละอ่าเนี่ยป้องเมียๆซาชื่อเสร็จไหนมาสิแท้ๆไหนมาสิ